本地这边阿罗米格拉瓦，今天我人工做什么的家嘞 ？September Apple Keynote， 你个拉拉的咩 ？Rumors 这个嘞，阿刚拿谁吧？那中央的 Rumors 讲到 ，Apple 家最多也就困难买出去买 6.5 inch OLED Display iPhone 五 ，iPhone XS Max 六比买六低一半嘞。September 那三年的买出去买 iPhone Model 六也，这帮队呢 3D Rendering Video 六突破了比人老 9.5 Mac 也做不了这一 Apple 家龙眼的零点加三个嘞，最多也 Plus Model 六以上。这款电脑 6.5 inch OLED display 配上 iPhone 啊，而且出给他们 iPhone 里的嘛 ，display 在集中配上嘛，撇得了 ，battery power 的两种 ，memory 的两种 ，RAM 的两种配上不系列多讲，比如讲，今朝罗以前 video 嘛，表给的 iPhone XS Plus 啊 ，iPhone XS Max 有必要，酷，那从家里的里面去办的。昨天刚出的呢 ，Apple 个，这款电脑出现的 iPhone model 的功能嘛 ，fast charger 个特别没落地下办的。First charger 个咯，今朝罗酷，我们动力家 charger 两部分呢。咪咪的 phone 个 battery power 连绵，阿顿的嘛皮巴嘞。乌本嘛，我们 charger 呢断路线，都奈老家那个。阿酷的 first charger 呢断路线，但奈块，但嘛无奈老呢，阿皮嘛皮巴嘞。比如的 first charger 呢嘛包拉的设备个 ，Lightning to USB C 皮大将，今朝罗酷那边出现的 laptop 对嘛 ，USB C 包路线，阿罗的酷在云南皮巴嘞。那比如酷那边 Apple laptop 对嘛 ，USB C 也包拉大将。ကျွန်တော်အရင်ကလိုမျိုးအတက်ပြမလို့တော့ပဲနဲ့တခါလေမိမိ laptop ထဲကိုအားသွင်းတာဖြစ်ဖြစ်တက်ပုံနေပို့တာဖြစ်ဖြစ် data transfer လုပ်တဲ့အခါမှာအဆင်ပြေမှာဖြစ်ပါတယ်အခု September 12ရက်နေ့မှာထွက်ရှိမဲ့ iPhone တွေရဲ့ဈေးနှုန်းကတော့ iPhone 9လို့ခေါ်မယ်လို့ထင်ရတဲ့ 6.1 inch LCD display iPhone ကဈေးသက်သာဆုံးဖြစ်လာပွဲရှိပြီးတော့ US dollar 699ကစမယ်လို့သိရပါတယ်သူ့မှာ memory နေနဲ့ 64GB ဒါမှမဟုတ် 256GB memory နှစ်မျိုးရွေးချယ်ခွင့်ရှိပြီးတော့တကယ်လို့အဲ့တမြင့်တဲ့ model ကိုသွားမယ်ဆိုလို့ရှိရင်OLED model iPhone တွေမှာတော့ memory အနေနဲ့ကတော့ 64GB 256GB နဲ့ 512GB ဆိုပြီးတော့ memory သုံးမျိုးသုံးစားလာမယ်လို့သိရပါတယ်ဒီနှစ်မှာဈေးအကြီးဆုံးဖြစ်လာမယ့် iPhone ကတော့ 6.5 inch OLED display model အဲ့ဒီဖုန်းမှာ memory အနေနဲ့ 512GB ဖုန်းကတော့ပို့ပြီးတော့ဈေးမြင့်ဆုံးဖြစ်လာမှာပါဈေးနှုန်းအနေနဲ့ကတော့ဒေါ်လာ1,099လောက်ရှိမယ်လို့ခန့်မှန်းရပါတယ်နောက်ပြီးတော့ Apple ကယခုနှစ် iPhone တွေမှာ Android phone တွေအပြိုင်ဆိုင်ကျိုးပန်းနေကြတယ်In display fingerprint sensor ပါဝင်လာမှာမဟုတ်ဘူးလို့လည်းသိရပါတယ်ကျွန်တော်ကတော့ Face ID ကအခုထပ်ပို့ပြီးကောင်းလို့ရှိရင်ဒီ Touch ID မပါလဲအဆင်ပြေပါတယ်ဒါပေမဲ့ In display fingerprint sensor ကလည်းစိတ်ဝင်စားဖို့ကောင်းပါတယ်ကဲဒါဆိုရင်ကြည့်ရှုသူအနေနဲ့ရော Face ID ကိုပို့သဘောကျလား Touch ID ကိုပို့သဘောကျလားဒီ video အောက် comment မှာ comment လေးပေးပြီးရောဆွေးနွေးပေးကြပါအောင်ခင်ဗျာ Face ID နဲ့ Touch ID ဆိုလို့နောက်ဆုံးထပ်ပေါ်လာတဲ့ 3D rendering video တွေရ Apple ကယခုနှစ်မှာ announce လုပ်ပွဲရှိတဲ့ iPad model အသစ်တွေမှာလည်းfingerprint sensor ပါဝင်လာမှာမဟုတ်ဘဲနဲ့ iPhone 10ပုံစံ display ပြည့်နဲ့ iPad model တွေထွက်ပေါ်လာပြီးတော့ Face ID ကိုပဲသုံးမယ်လို့သိရပါတယ်။ပေါက်ကြားလာတဲ့ iPad တွေတွေရှား Face ID ပါဝင်မဲ့ iPad တွေမှာကျွန်တော်တို့ဒီလို iPad ကို unlock လုပ်ချင်လို့ရှိရင် iPad ကို down light ကြည့်ကြိုင်ပြီးတော့ unlock လုပ်မှရမယ်လို့သိရပါတယ်။ဒီလိုအလျားလိုက်ကြိုင်ပြီးတော့ iPad ကို unlock လုပ်မယ်ဆိုရင်တော့မရဘူးလို့သိရပါတယ်။ဒါပေမဲ့လည်းဒါကလည်း rumor ဆက်မဲ့ရှိပါသေးတယ်။တကယ်လို့ဒါဒီ rumor တိုင်းအမှန်ဖြစ်လာလို့ရှိရင် iPad ကိုအမြဲတမ်း down light ထောင်ပြီးတော့ unlock လုပ်ရမယ်ဆိုတာတော့သဘောမကျပါဘူး။တော်ဒီကတော့ iPad ကိုအလျားလိုက်ထားပြီးတော့ unlock လုပ်လို့ရမှသာ iPad မှာပါတဲ့ Face ID ကအသုံးပြုမှာဖြစ်ပါတယ်။အခုထွက်ပေါ်လာတဲ့ 3D rendering iPad video တွေရာဒီခုနှစ်မှာထွက်ရှိမဲ့ iPad တွေမှာ 3.5mm headphone jack ပါဝင်မှာမဟုတ်တော့ဘဲနဲ့ port တစ်ခုလည်းပါဝင်မှာဖြစ်ပါတယ်။အဲ့ဒီ port ကတော့ Lightning port ဖြစ်တဲ့အတွက်ကြောင့်ဒီလိုကျွန်တော်ငကြက်နဲ့တစ်ချမ်းထောက်မယ်ဆိုလို့ရှိရင်ဒီ dongle လေးတွေကတော့လူမှာဖြစ်ပါတယ်။ Apple ရဲ့ September keynote invitation အရာ round app ဆိုတဲ့အတိုင်းပဲကျွန်တော်တို့ဒီခုနှစ်မှာထွက်ရှိမဲ့ iPhone model အကုန်လုံး iPad model တွေApple Watch တွေအကုန်လုံးကသူတို့ရဲ့ display ကအရင်လိုမျိုး၄ဒေါင်ပုံစံမဟုတ်ဘဲနဲ့ corner လေးတွေအကုန်လုံးက round ဖြစ်သွားပွဲရှိနေပါတယ်။2018ကတော့ Apple ရဲ့ product design အများပြားကိုထုတ်ပေါ်ပြသမဲ့နှစ်ဖြစ်ပွဲရှိပြီးတော့ iPhone model အသစ် iPad model အသစ် Apple Watch model အသစ်ဒါတွေမကသေးပဲ Apple မြို့တာကြားတဲ့ MacBook Air, Mac Mini, AirPods 2အစားရှိတဲ့ product တွေအကုန်လုံးကိုအခုလာမယ့် September 12ရက်နေ့ပွဲမှာမဟုတ်ရင်တောင်မှ October လမှာသူတို့နောက်ထပ်တစ်ပွဲလုပ်ပြီးတော့ဒီ product အသစ်တွေအကုန်လုံးကိုမိတ်ဆက်ပေးပွဲရှိနေပါတယ်။ဒါပေမဲ့မပူပါနဲ့ Technician ကနေ Apple ရဲ့ latest news တွေ rumors တွေ product review တွေကိုဒီ Apple Nation Show ကနေပြီးတော့တက်ဆက်ပေးနေမှာဖြစ်တာကြောင့်နောက်ထပ်လာမယ့် video တွေကိုမလွတ်ရအောင်ဒီ Technician YouTube channel လေးကို subscribe notification bell လေးကိုဖွင့်ထားပေးပြီးတော့နောက်ထပ်လာမယ့် video တွေကိုဆက်လက်စောင့်မျှော်ကြည့်ကြည့်အားပေးကြပါဦးခင်ဗျာ။ September 12ရက်နေ့မြန်မာစံတော်ချိန်ည7:00ခွဲမှာကျင်းပမယ်။ဒီ September 12 Apple Keynote ကို Technician Facebook ကနေပြီးတော့ live stream မှာဖြစ်တာကြောင့်ကျွန်တော်နဲ့အတူတူအားလုံးကိုကြည့်ဖို့ဖိတ်ခေါ်ပါတယ်ခင်ဗျာ။ခုလိုကြည့်ရှုအားပေးတဲ့အတွက်အထူးကျေးဇူးတင်ပြီးနောက် video လေးမှာကျွန်တော်တို့ပြန်လည်ဆက်တွေ့ကြပါအောင်မယ်။